မြန်မာထိုင်းနယ်စပ်ရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့မှာအသက်6နှစ်အရွယ်မိန်းကလေးငယ်ကိုတပ်ဖြတ်သွားတဲ့ကျူးလွန်သူကိုဖမ်းဆီးရမိနိုင်မှုထိုင်းနိုင်ငံရဲ့တပ်ဖွဲ့နဲ့ပူးပေါင်းဆောင်ရွက်နေပြီးသတင်းပေးသူကိုစွန့်ဝေကြက်သိန်း20ချင်းမြင့်သွားမယ်လို့တာချီလေးမြို့မှာရဲစခန်းကတည်ရပါတယ်။တာချီလေးမြို့မှာရဲစခန်းကတာဝန်ရှိရဲအရာရှိတဦးကလောလောဆယ်မှာမတင်ငါတရဲခံတွေကိုစခ
မြန်မာထိုင်းနှစ်နိုင်ငံပူးပေါင်းဆောင်ရွက်နေရလို့ဆိုပါရယ်အသက်ခံခဲ့ရတဲ့မင်းကလေးငယ်ဟာကိုရင်းကလီစာတွေထုတ်ယူခံခဲ့ရတာတက်ဖြတ်ခံရတာဖြစ်တယ်လို့သတင်းတွေပြန့်နှံ့နေခဲ့ပေမဲ့အဲ့ဒါတွေဟာကောလာဟာလာတွေဖြစ်ပြီးအွန်လိုင်းမှာလည်းပြန်ပြီးတော့ဖြေရှင်းထားတယ်လို့အဆိုပါရဲအရာရှိကဆက်လက်ပြောပါရယ်အသက်ခံခဲ့ရတဲ့မင်းကလေးဟာတာချီလေးမျိုးမကာဟိုခန်းရက်ကွက်မေဖလာဝါကွင်းမှာနေထိုင်တဲ့ဦးဆိုင်ရီတင်းနဲ့ဒေါ်နန်းဖုံတို့ရဲ့သမီးဖြစ်သူမန်နန်းဖွေခွန်ဖြစ်တယ်လို့တာချီလေးမျိုးမရဲစခန်းရဲ့ထုတ်ပြန်ချက်တွေအရသိရပါဗျ။အဆိုပါမင်းကလေးငယ်ဟာပြီးခဲ့တဲ့မတ်လ28ရက်နေ့ကနေအိမ်ကပျောက်ဆုံးသွားခဲ့တာကြောင့်ရဲစခန်းမှာအမှုဖွင့်ထားခဲ့ပြီးမတ်လ30ရက်နေ့ညနေပိုင်းမှာမင်းကလေးငယ်ရဲ့ရုပ်အလောင်းကိုမဲဆိုင်ချောင်းမှာမွေရီကိုအိတ်စိမ့်အတွင်တရုတ်ဆောင်တဲ့ပက်လျက်လက်ဝဲမှာကျိုးချီထားတဲ့ဒဏ်ရာတန်ချက်တွေနဲ့ပြန်လည်တွေ့ရှိခဲ့တယ်လို့သိရပါဗျ။မင်းကလေးငယ်ရဲ့ရုပ်အလောင်းကိုတာချီလေးပြည်သူစေယုံမှရင်ခွဲစစ်ဆေးခဲ့ရာလေပင်ကျိုးကွင်းအရာထင်ကျန်နေကြောင်းသိရပြီးရေထဲမှာအချိန်ကြာနစ်မြုပ်နေတဲ့အတွက်ရေတွေစိတ်ဝင်ပြီးခန္ဓာကိုယ်ဖောင်းကားနေတဲ့ပုံမှန်သဏ္ဍာန်တွေ့ရကကိုရင်းအင်ကအစုံအလင်ပါရှိတယ်လို့ရင်ခွဲစစ်ဆေးချက်တွေအရာသိရပါတယ်။အဆိုပါအမှုကိုတာချီလေးမျိုးမရဲစခန်းကမတ်လ28ရက်နေ့ကလူပြောင်းနဲ့အမှုဖွင့်ထားပြီးမတ်လ30ရက်နေ့မှာတော့လူတက်မှုအဖြစ်ပါ87ညဆောင်2015ပြည်မှုပုံမှန်302နဲ့ပြောင်းလဲအမှုဖွင့်ထားတယ်လို့သိရပါတယ်။ကျူးလွန်တဲ့တည်ရခံကိုဖမ်းဆီးရမိနိုင်မှုအတွက်တာချီလေးမြို့မရဲစခန်းကနေစုငွေကျပ်30အပါအဝင်ကြေညာကျပ်5ကျပ်ကိုထုတ်ပြန်ထားတယ်လို့သိရပါဗျ။